အားလုံးပဲမင်္ဂလာပါဗျအားလုံးပဲမင်္ဂလာပါနော်ကိုပြည့် channel လေးကမင်္ဂလာပါလို့ဆုံးမအောင်လေးတောင်းပေးလိုက်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့လည်ခင်းလေးပါဗျာနော်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းလေးကိုထားရပိုင်ဆိုင်နိုင်ကြပါစေလို့ကိုပြည့် channel လေးကဥဒပရမဆုံးမအောင်လေးတောင်းပေးလိုက်ပါတယ်နော်ကိုပြည့်ရဲ့အခုဗီဒီယိုပိုင်းလေးကိုကြည့်နေတယ်ဆိုရင်အကိုဒီမနဲ့အားလုံးပဲအစားအနေအလဲအဆုံးပြီးဆုံးနိုင်အောင်ကြည့်သွားပေးပါ channel လေးကို subscribe မနှိပ်ကြသေးပါဘူးဆိုတဲ့မိတ်ဆွေလေးတွေများပါရင်လည်း channel လေးကို subscribe လေးနှိပ်ပေးဖို့အားပေးကြပါအောင်ဗျာနော်ဗီဒီယိုပိုင်းလေးကိုမြင်နေတွေ့တယ်ဆိုရင်အစားအနေအလဲအဆုံးပြီးဆုံးနိုင်အောင်ကြည့်သွားပါလုံးဝကြော်မသွားပါနဲ့အကိုဒီမနဲ့အားလုံးပဲဝင်လာပြီဆိုတော့နဲ့မှန်လေးတယောက်ချက်စီလေးတောက်ပြီးသွားပါဗျာနော်အမျိုးတွေအားလုံးပဲကျွန်တော်တို့ဒီအင်္ဂါနေ့မနက်12နာရီတမိနစ်မှာကစားမယ်ကနပတ်မယ်ပတ်သီးလေးကိုတခါတည်းပြောပေးမယ်အားလုံးပဲတဦးတယောက်မကြံလေးဝင်လာခဲ့ပါဗျာနော်ကျွန်တော်ရဲ့အကိုရီမိုင်းအားလုံးပဲကျွန်တော်ရဲ့ဗုဒ္ဓဘူးမကျော်ပတ်တီလေးရတော့6ပတ်တီလို့ပေးထားပါတယ်ဗုဒ္ဓဘူးမကျော်6ပတ်တီပါဗျာနော်မျိုးရအောင်ပဲယုံကြည်နဲ့ live ပတ်ပါလူယုံကြည်နဲ့ live ကစားပါဗျာနော်ယုံကြည်မှုတည်တာအဓိကပဲဖြစ်ပါတယ်မနေ့ဖြန်မနေ့မှာကိုပြည့်ရဲ့တကွက်ကောင်းလေးတွေကတော့မျိုးတွေအားလုံးအတွက်ကိုအံ့အားသင့်စေမယ့်တကွက်ကောင်းလေးတွေလည်းပါပါတယ်ဗျာနော်အားလုံးပဲဝင်လာခဲ့ပြီးပါကြိုက်တဲ့ယုံကြည်တဲ့ကိုပြည့်နဲ့လက်တွဲကြည့်ချင်ပါတယ်ဆိုတဲ့မိတ်ဆွေလေးတွေအားလုံးပဲဝင်လာခဲ့ပြီးလုံးဝကနန်းကိုကျွန်တော်ကိုပြည့်တကွက်သေးပဲပြီးမှာပါမွေးကနန်းအနေနဲ့မျိုးတွေအားလုံးပဲပေးထားတာကတော့9နဲ့18နော်9နဲ့18ပေးထားပါတယ်အကြိုက်ဆုံးမနေ့ပြန်မနေ့မှာပတ်မဲ့ပတ်တီလေးကိုပြောပေးမယ်ကိုရီမိုင်းအားလုံးပဲလုံးဝဝင်လာခဲ့ပြီးပါအောင်ဗျာနော်ပြကိုပြည့်မိတ်ဆွေတွေအားလုံးပဲကိုပြည့်တို့အကြိုက်ဆုံးပတ်တီအနေနဲ့ပတ်မဲ့ပတ်တီလေးကိုပြောပေးမယ်ကိုပြည့်ချင်းမိတ်ဆွေတွေအားလုံးပဲပတ်မဲ့ပတ်တီလေးရတော့မျိုးတွေအားလုံးပဲမနေ့ပြန်မှာအကြိုက်ဆုံးပတ်တီလေးကတော့3ပတ်တီလေးပဲဖြစ်ပါတယ်ဗျာနော်မနေ့ပြန်မနေ့မှာအကြိုက်ဆုံးပတ်တီအနေနဲ့3ပတ်တီပါကိုရီမိုင်းအားလုံးပဲကစားမယ်ဩကွက်လေးရတော့ချင်းမိတ်ဆွေတွေအားလုံးပဲဗရိတ်ကတော့6ဗရိတ်ပါဗျမနေ့ပြန်မှာအကြိုက်ဆုံး3ပတ်တီ6ဗရိတ်ဆိုတော့အမျိုးတွေအားလုံးပဲ36ဆိုတဲ့ကဏ္ဍတစ်ခွက်သေးပဲဖြစ်ပါတယ်ဗျာနော်36ဆိုတဲ့ကဏ္ဍတစ်ခွက်သေးပဲဖြစ်ပါတယ်အမျိုးတွေအားလုံးပဲ3ပတ်တီ6ဗရိတ်36ဆိုတဲ့ကဏ္ဍလေးဒီဒါအကောင်းဆုံးပဲဖြစ်ပါတယ်ဗျာနော်36ဆိုတဲ့ကဏ္ဍလေးဒါအကြိုက်ဆုံးပဲဖြစ်ပါတယ်ဗုဒ္ဓဘူးမကျော်အနေနဲ့ကိုရီမိုင်းအားလုံးပဲ6ပတ်တီလေးပေးထားပါတယ်ကိုရီမိုင်းအားလုံးပဲယုံကြည်လေးနဲ့ပတ်ပေးပါယုံကြည်လေးနဲ့ကိုရီမိုင်းအားလုံးပဲကစားပေးစီခြင်းနဲ့ဗျာနော်ဗုဒ္ဓဘူးမကျော်ကစားခြင်းနဲ့မိတ်ဆွေလေးထွက်သွားပြီဆိုနောက်တစ်လုံးထပ်ချပေးအောင်မှာပဲဖြစ်ပါတယ်နော်မျိုးတွေအားလုံးပဲထွက်သွားပြီဆိုရင်နောက်ထပ်တစ်လုံးကိုပြည့်ဘက်ကထပ်ပြီးတော့ချပေးအောင်မယ်ထပ်ပြီးတော့ကိုပြည့်မိတ်ဆွေတွေအားလုံးလက်ဆောင်ထပ်ပေးအောင်မယ်ဗျာကဲအားလုံးပဲအဆင်ပြေကြပါစေကံကောင်းကြပါစေ6ဗရိတ်3ပတ်တီ36ဆိုတဲ့ main organ လေးပဲဖြစ်ပါတယ်။ခဲအားလုံးပဲတက်တာပါမင်္ဂလာရှိတဲ့ညချမ်းလေးပါဗျာနော်။